ทีนี้ในส่วนนักแสดงนักแสดงอ่ะนักแสดงชาวเยอรมันเราชื่อมินเทนเฮาเอ็มฮาวเอ็นนี่เนี่ยคันซ่าเชก้าเหรอสู้อ่ะในกองนั้นเนี่ยอยู่ๆเว้ยปะเนาะเปลี่ยนเนาะไม่ว่าผิดปูแล้วอะลุติก็อะลุติแล้วไม่ชื่อปะเนาะอะลุติแล้วไม่ชื่อไอ้เฉยจ้าเนเน่เลยအဆင်မပြေရလေးရှိတယ်။ကောင်းတာကတော့မိသားစုရဲ့အချိန်ကိုယူဖြစ်တယ်။မိသားစုစုစုံနေနေရှိရယ်။ပြီးတော့ငွေကုန်ကြေးကြမများဘူးကောနော်ခုတလောပြီးတော့အပြင်မထွက်ရချိန်ကြတော့ကားစီလည်းမထဲရအောင်အဲ့တော့ငွေကုန်ကြေးကြလည်းမများဘူး။အဲပြီးတော့ခုနပထမခေါက်ပြောလို့ပဲမိသားစုနဲ့ပို့ပြီးတော့ရင်းနှီးလာတယ်လို့အဲ့လိုခံစားရတယ်ဟုတ်။သူတို့နဲ့ကဟိုအရင်ကတည်းကလည်းအရန်ခင်တဲ့တငယ်ချင်းတွေပေါ့နော်။အဲ့တော့အဲ့လိုဖြစ်သွားတဲ့အချိန်မှာကိုယ်တိုင်လည်းစိတ်မကောင်းဘူး။အော်ဘာမှတော့မကူညီပေးနိုင်ဘူးပေါ့နော်ပြောမယ်ဆိုလို့ရှင်ဒါပေမဲ့လည်းတို့ကဒီ quarantine center မှာနေနေတဲ့အချိန်မှာတို့မှလိုအပ်တဲ့ဟာလေးရှိရပေါ့နော်ကို့အိမ်မဟုတ်တဲ့အတွက်ကြောင့်မလို့ပေါ့နော်ဥမာနူးနူးတော်မှပေါ့နော်အိမ်ထဲမှာပဲသူကို့အိမ်မှာပဲကိုနေရတဲ့သူတော်မှလေးတနေ့တနေ့လေးဟိုဟာစားချင်လိုက်တာရောဒီဟာစားချင်လိုက်တာရောဖြစ်တယ်ပေါ့နော်အဲ့တော့တို့ဆိုလို့ရှင်လည်းအဲ့လိုတို့ဆိုလို့ရှင်အဲ့လိုအခန်းတကားတော့မှဖွင့်ဖွင့်မရှိဘူးပေါ့နော်ပတင်းပေါက်အဲ့လိုမျိုးလေဖွင့်ဖွင့်ရှိဘူးလေအဲကောင်ထဲမှာပဲနေရတယ်ဆိုပေါ့နော်အဲ့တော့အသားရေ6တာမျိုးကြီးအဲ့လိုမျိုးသူတို့မှလည်းအခက်ခဲနေရှိပေါ့နော်အခါကျတော့ဟိုတချို့ကျတော့လည်းအဲ့လိုမှဂျင်းပြုတ်ကြီးတောက်ချင်တယ်ပေါ့နော်ဂျင်းပြုတ်ကြီးတောက်ချင်တယ်သူကတော့မီးရေပါရောသုံးခွင့်ရှိတယ်ဒါပေမဲ့လည်းသူတို့ဂျင်းဝယ်ဖို့သူတို့အပြင်ထွက်လို့မရဘူးအဲ့ခါကျတော့နူအဲ့လိုဂျင်းနူတ िश्यू တို့အဲ့လိုမျိုးကြီးပေါ့နော်ဒါပုတ်ပြီးလို့အဆင်ပြေမလားဆိုနူကလည်းကိုယ်တငယ်ချင်းနေဖြစ်တဲ့အတွက်ပေါ့နော်ဒါလည်းလလားပဲအဲ့တို့တော့ပို့ပေးဖြစ်တယ်။ဒါပေမဲ့အဲ့ဒီချဲကိုလုံးဝဝင်ခွင့်မရှိဘူးပေါ့နော်။အပြင်တကားပေါက်ကနေပဲအဲ့မှာနမေစင်းပေးပြီးတော့အဲ့အားလေးထားခဲ့ရတယ်ပေါ့နော်။အဆောင်မျိုးပေါ့။ပစ္စည်းလေးပေါ့။လူမှုဆက်ဆံရေးပေါ်ဆိုရင်တော့နူးတက်ဆိုရင်တော့အများကြီးတော့မတက်ရောက်ဘူးပေါ့နော်။နူးတက်ရောက်တဲ့အတွက်ဆိုရင်တော့ဘာဖြစ်လို့လဲဆိုတော့နူးတော့အခုခင်မှာအင်တာနက်တွေရှိလာတယ်။အခုလိုဗီဒီယိုကောတွေပြောလို့ရတယ်။ပြီးတော့ဟို up to date ပေါ့နော်တည်င်းဆိုလည်းဒီ social media ကနေပြီးတော့အမြဲတမ်းမြင်တွေ့နေရဖြစ်တဲ့အတွက်ကြောင့်မလို့ပေါ့လူမှုဆက်ဆံရေးနယ်ပယ်မှာတော့နူးအတွက်တော့အများကြီးတော့ခက်ခဲရမျိုးတော့မရှိဘူးဒါပေမဲ့တချို့ဒီလမ်းပန်းဆက်သွယ်ရေးပိုင်းနေပေါ့နော်ဥပမာကားတွေပိတ်လိုက်ကြတော့ဘာလို့ကြာရင်တော့ဒီပစ္စည်းတွေပဲပို့တာမျိုးခက်ခဲပဲတော့အဲ့ဒါတွေတော့ကြားရတယ်ပေါ့နော်တခြားတော့သူတူခက်ခဲရမျိုးတော့မရှိပါဘူးရှင်ဟုတ်ဒီယောဂါပေါ့နော်ဟိုကကတ်ယောဂါဆိုတော့လေနော်ပြတ်နူးမြန်မာနိုင်ငံတနိုင်ငံရန်ကုန်မြို့တစ်ခုထဲမှာပဲကွက်ပြီးတော့ဖြစ်တာလည်းမဟုတ်ဘူးကဘာနဲ့ခြီးပြီးတော့ဖြစ်တယ်ကဘာမှာလည်းဟိုဘယ်ဘာသာမဖြစ်ဘူးဘယ်ဘာသာမဖြစ်ဘူးဆိုတဲ့ဟာမျိုးလည်းမရှိဘူးပေါ့နော်ဟိုဒီဘာသာမို့လို့ဒီယောဂါမဖြစ်ဘူးဆိုတော့မရှိဘူးပေါ့နော်အဲ့တော့ဟိုဒါကတော့ဟိုကူးဆက်ခံရတဲ့ကူးဆက်ခံရမယ့်နေရာမျိုးမှာနေတယ်ရှိနေတယ်အနေအထားတစ်ခုသူ့မှာရှိနေတယ်ဆိုတော့ဒါကူးဆက်ခံရမှာပဲပေါ့နော်ဒါပေမဲ့နူးဒါတငယ်ချင်းတွေကိုလည်းအပေးတယ်လို့မျိုးဒါကူးဆက်ခံရတိုင်းတည်ွားနိုင်တဲ့အရာလည်းမဟုတ်ဘူးလူတယောက်ချင်းစီရဲ့ကိုယ်ခံအားနဲ့ပဲဆိုင်နေပေါ့နော်ပြီးတော့အဲ့လိုပြောနေတဲ့သူတွေရောသူတို့ကိုယ်တိုင်ရောတစ်ချိန်ကြရင်ပေါ့နော်ကူးဆက်မခံရလာနိုင်ဘူးလို့မပြောနိုင်ဘူးပေါ့နော်အဲ့တော့ဟိုတစ်ဖက်သားရဲ့ခံစားချက်ကိုလည်းနားလည်တင်တယ်ဥပမာနူးဆိုလို့ရှိရင်ဒါစစလဲဆိုရင်ဒီဆက်ဆက်ချင်းဒီလုံခဲ့23ရက်နေ့မှာပေါ့နော်ဒါစပြီးကြီးညာလိုက်တဲ့အချိန်မှာတော့ဆိုလို့ရှင်ဒါလမ်းထဲမှာနူးရလမ်းမှာဆိုမနေ့တိုင်းဒီဖုံးကြီးဆုံးခံကြွားရတယ်ပေါ့နော်မနေ့တိုင်းကြားရတယ်ပေါ့နော်အဲ့ချိန်မှာနူးဆိုတွေးမိရယ်ဘာလဲဆိုတော့အကယ်၍များပေါ့နော်ဒီလိုမျိုးလော့ကဒေါင်းနေတာလုံလိုက်လို့ဒီကြားထဲမှာဒါငါတို့တွေအဲ့လိုအပြင်းလဲမထွက်ရဘူးဖုံးကြီးတွေလည်းဆွန်းကျွေးလို့လည်းမရတော့ဘူးပေါ့နော်ဆွန်းလဲခံလာခံလို့မရတော့ဆိုလို့ရှင်အဲ့ဒီဖုံးကြီးတွေရဲ့နေ့စဉ်ပေါ့နော်ဆွန်းစားမဲ့ကိစ္စတွေကဘယ်လိုဖြစ်လာမလဲဆိုပြီးနူးဆိုလို့ရှင်ဒါစိတ်ပူတယ်ပေါ့နော်ဟို Facebook မှာတော့ရေးလိုက်သေးရေပေါ့နော်ဒါစိတ်ပူတဲ့အကြောင်းဘာလို့ဆိုဒါကဟိုလူတိုင်းလူတိုင်းမှာချီခိုက်လာနိုင်တယ်ပေါ့နော်ဒါနူးဆိုလို့ရှင်အခုအသက်20ကျော်လာတဲ့အချိန်တော့ဒီမှာဒါပထမအဦးဆုံးကတ်ကြုံရတယ်လို့ပြောလို့ရတယ်ပေါ့နော်အခုလိုတလားလောက်ဂျီဘာအလုံးမှမရှိပဲနဲ့အိမ်ထဲမှာပဲနေပြီးတော့ဒီလိုမျိုးခက်ခဲဆိုတာပေါ့နော်အဲ့တော့ဟိုပြောချင်တာကဒါလူတိုင်းကကိုကြုံရမဲ့ကိစ္စဖြစ်တယ်အဲ့တော့တယောက်နဲ့တယောက်ပေါ့နော်အလိုဟာဟိုဟာဖြစ်တယ်ဒါဖြစ်တယ်ပေါ့နော်ဒါအခြားဘာသာခြားရမှာမဟုတ်ဘူးပေါ့နော်ဘာသာသူအချင်းချင်းတောင်မှဟိုပြောတာလေးဆိုတာလေးကတွေ့ရတယ်အဲ့တော့အဲ့လိုပြောမဲ့အစားပေါ့နော်အဲ့လူတွေကိုဘယ်လိုမျိုးအားပေးမလဲပြီးတော့ကိုဘယ်လိုကာကွယ်မလဲအဲ့ကိုအားဖြစ်သူများတွေကိုဘယ်လိုမျိုးအဲ့ကူညီမလဲဆိုတဲ့ဟာမျိုးလေးပို့ပြီးတော့တွေးတက်နေလို့ငါထင်နေရှင်ဟုတ်